အားလုံးမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူကိုပါရေးသားထားတဲ့အာကိုရာကြည်2000ရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဦးချိုကကနဲ့ဆက်ဖို့ရတကောင်ကပစကအမြုပ်တက်စီစီထွက်သေးတိုင်းအော်ဟစ်နေလေတော့တယ်။အဲ့လိုအော်ဟစ်ရင်အရှိကိုပြေးလိုက်တွန့်ကနေဖြစ်သွားလိုက်ဘေးကိုပြေးလိုက်တွန့်ကနေဖြစ်သွားလိုက်အနောက်ကိုပြန်လှည့်ပြေးလိုက်တွန့်ကနေဖြစ်သွားလိုက်နဲ့ထိုနေရာလေးကနေဝေးဝေးမပြေးနိုင်ဖြစ်နေရှာတယ်။ဘယ်အတွက်လဲဆိုတော့သူရဲ့နောက်ခြေတစ်ချောင်းရဲ့ခြေချင်းဝက်လောက်မှာတန်မဏိလျှော့ကြိုခွင်စုမိနေရချောင်းမယ်။မကြမီတာတက်မုံဆိုးရောက်လာရင်သူတေးရတော့မယ်။မုံဆိုးထောင်တာရဲ့ကြော့ခွင်တွေကိုကန်ဆိုးစွာစုမိနေတာ။ဆက်ဖို့ရအော်ဟစ်နေတယ်လို့အတော်လန့်လန့်ရှိခြုံပုတ်ပိန်တစ်ခုနောက်ကဆက်မကလည်းတစ်ချက်တစ်ချက်ပြန်အတန်ပြုတ်ပြီးဆက်ကောင်ကိုငေးမောကြည့်နေရှာတယ်။ဆက်ဖို့ရအော်ဟစ်နေတာသူသားလည်းအသေးခံမယ်။ဆက်မကိုထိုနေရာလေးရနေထွက်ပြေးခိုင်းတာလား။သူ့လာပြီးတော့ကဲတင်ခိုင်းတာလားဆိုတော့သူကိုနှိုက်ပဲသိနိုင်မယ်။အဲ့ဒီအချိန်မှာဆွေစုံစင်တကောင်ကထိုနေရာလေးကိုရောက်လာတယ်။ဆွေစုံစင်ရောစီးလာတဲ့ဆင်ဦးစီးလူငယ်ကမမ်မန်လို့ပြောလိုက်တော့ဆွေစုံစင်ကဝတ်တွားပေးလေတယ်။ဆွေစုံစင်နဲ့ဆင်ဦးစီးလူကိုမြင်တာနဲ့ကြော်ခွင်းထဲမှာမိရဲ့ဆက်ဖို့ကြီးကပို့ပြီးတော့ရုံးကန်အော်ဟစ်နေတော့တယ်။ဆင်ဦးစီးလေးကဆင်ဘွားဆင်မီးကြော်ခွင်းမိနေတဲ့ဆက်ဖို့ကြီးနားတော့ရင်အော်ဟစ်သွားလိုက်တော့ဘလူကြောက်ရမသိဆက်ဖို့ရငိတ်သက်စွာခြေလေးကြောက်ထောက်ရပြီးစင်ဦးစင်းလေးကိုကြည်နေလေရဲ့စင်ဦးစင်းလေးကဆက်ဖို့ရဦးကငယ်ထိတ်ကိုသူ့လက်ဖွားနဲ့ပုတ်တက်လိုက်တယ်လူနဲ့တရိတ်ဆန်တွေရဲ့နားလည်မှုရယူတာပဲစင်ဦးစင်းလေးကအတမဏိကြိုခွေကိုဖြုတ်ပေးလိုက်ပြီးဆက်ဖို့ရတင်ပါဖြန်းကနေလှဝါးနဲ့ရိုက်လိုက်တော့ဆက်ဖို့ရဆက်မရှိအောင်ပြေးလွှားသွားတော့တယ်အဲဒီနောက်ဆက်မနဲ့အတူမြေပြန့်လေတိုင်းပြေးလွှားသွားတော့ကြည်ပြီးစင်ဦးစီးလေးကပြုံးမိနေလေတော့တယ်။အဲ့နောက်စင်ဦးစီးလေးကဝှက်တွားရက်ရှိနေတဲ့ဆွေစုံစင်ရဲ့ကြောပေါ်ပြန်တက်လိုက်တာနဲ့စင်လည်းကုန်းရုပ်ထလိုက်ပြီးရှင်းကနွယ်ကထိုနေရာလေးကနေထွက်သွားလေတော့တယ်။သွေးစားရီဆုံးပေနေတဲ့တမဏိကျူပင်ကမြည်သီးသားကောင်မှအန်ဒီရဲ့ပေးနိုင်တော့မယ်မဟုတ်။ညနေခင်းအချိန်လေးမှာထိုနေရာကိုလူသားနှစ်ယောက်ရောက်လာတယ်။ကြော်ကွင်းထောင်တာတွေဖြစ်မယ်။တယောက်ကအယက်မြင့်မြင့်ဖြစ်ပြီးတော့ခတ်ထက်မှာကျော်ရဲ့ရုပ်ရည်ပိုင်ရှင်တယောက်ကသူနဲ့ဆန့်ကျင်ပဲပုံတည်းရှိဝါဝါပုပ်ပုပ်မျက်နှာဖောင်ဖောင်နဲ့ခလေးထွားတယောက်လိုလူပုံတည်းအားဖြင့်လုံးဝဆန့်ကျင်ပဲဖြစ်ပေမဲ့စိတ်တူသဘောတူပေါင်ဖက်နေထိုင်ကြသူတွေဖြစ်ကြတယ်ကြော်ကွင်းထောင်ကျနာရောက်တာနဲ့တန်ကြိုးကွင်းကိုကောက်ယူပြီးတော့စိတ်စိတ်ဆက်ဆက်ကြည်နေလိုက်တယ်ဒေါသထောင်ကနေထွက်သွားတယ်ငါနောက်ကျသွားပြက်ပြီလို့ရေရွတ်ပြီးသူ့ငေးကြောင်ကြည့်နေရဲ့ဝါဝါပုပ်ပုပ်လူရဲ့ပခုံးသူ့ရဲ့လက်ကြည့်နဲ့ပုတ်လိုက်ပြီးဝါပေါ်ရင်ဟာကြော်ကွင်းမှာတားကောင်မီးရဲ့နဲ့လူတော့ရရလို့ကွာ။ဘာပေါ်လို့အခေါ်ခံရရလို့ဟာ။အရှေရဲ့ကြော်ကွင်းမိသားရဲ့တတဝါကောင်မင်းသမီး။ဘယ်တော့လူတော့ထုတ်ဆက်ရှိလို့လဲ။တယောက်ယောက်ကဖြုတ်လိုက်တာ။ဓမ္မမော့ဖြုတ်ယူသွားတာ။အရှေကြီးဆိုဟာပါဝင်ကြည့်တော့ကိုကြည့်နေစင်ပါ။ဘာပေါ်ဟာမြေပြုံငုတ်ကြည့်နေရတယ်။စင်စီယာနဲ့လူချေယာတွေ့တယ်။ဒါဖြင့်တခင်လေးနဲ့တောဆောင်နဲ့စင်ကြီးပဲဖြစ်မလားပဲ။ဒီနေရာနဲ့မြ мян တော့အကောင်းဆုံးဖြစ်လိမ့်မယ်။အင်းလိုသွားနေရနဲ့ဓနုံတော်လေးတခုနာရောက်တော့ရှေ့ရသွားနေအရှေရသွားနေချီလံကိုရက်လိုက်ပြီးနောက်ကလိုက်လာဝါပေါ်လက်ကလိုက်တယ်သူလည်းတပင်တပင်နောက်ကွယ်ကိုပြေးကတ်လိုက်တယ်ဝါပေါ်လည်းသူ့အတိုင်းတစ်ထပ်ထဲလိုက်လေအရှေရလက်ညှိုးထိုးပြလိုက်တယ်ကြီးငယ်လေးတစ်ခါကလေတာကိုစက်ကောင်းမော့ပြီးမိခင်ကြီးမရင်းနဲ့လမ်းကွက်လာဖြစ်လို့အတန်ပြုတ်အော်ဟစ်နေရကြီးကောင်လေးကသူ့ရဲ့ခန္ဓာကိုပြေးကျလာတဲ့ဘွားပေါ်ရဲ့အလေးချိန်ရောတောက်ခွန်နိုင်စမရှိမြေပေါ်လည်းပြူကျသွားတယ်။တပြိုင်တည်းမှာပဲချုံမြရည်ထားသွားဝမ်းပိုက်တဲ့စူးနစ်ဝင်လာတဲ့ကြောင့်အော်ညီးလိုက်ပြီးခြေလက်လေးဘက်တို့ကိုရုန်းကန်ပြီးတော့လဲပြူနေရတဲ့ကြိုးစားထားပြီးမယ်။လူသားရဲ့ခန္ဓာကိုယ်အောက်ကယုံထက်မရတဲ့အပြင်ထားသားနဲ့စပိုးလေခိုင်တို့ခုတ်ဖြတ်ခံနေရတယ်။နောက်ဆုံးအသက်ထွက်သွားတော့တယ်။ဒီရောမှာဝါပေါ်ကသွေးသွန်ရှိရှိနဲ့ထလာပြီးအရှိရှိအောင်လှမ်းကြည့်လိုက်တယ်။အရှေကြီးကမျက်မှောက်ကုပ်လိုက်ရဲ့ခေါင်းညှိပြလိုက်ပြီးတော့ခြာကနေလှည့်ထွက်သွားတယ်။အဲ့ရောဝါပေါ်ကကြည်သေးလေးကိုကောက်ပူထမ်းပို့ပြီးတော့အရှေကြီးထွက်သွားရအောင်လိုက်သွားလေရဲ့။ခြေလန်းတော်တော်လိုက်ခဲ့ရနေပြေးလိုက်ခဲ့လေရောတယ်။ဂျီလိုးနဲ့တောဆက်လေးရှိချောင်းကျဲတစ်ခုဖြတ်ကြတယ်။ချောင်းတစ်ဖက်ကညရာတော်မှာနားနေလိုက်ကြတယ်။အရှေကြီးကကြည်သေးလေးကိုကြည့်ပြီးဖမ်းတာချုံတာတည်တက်ပါရဲ့။ဒါမဲ့အချက်ပေါင်းများများစွာထိုးခုန်နေရတော့သူအသက်မထွက်သမျှဘလောက်ခံစားရမယ်ထင်လဲတစ်ချက်တည်းနဲ့ကိစ္စပြနေတာအကောင်းဆုံးပဲ
ဘလို့ဖြစ်နိုင်မှာလဲရှေးရဲ့ကျိုးနဲ့တုံနောက်တာအကောင်မှမဟုတ်တာဖမ်းချုပ်ထားသေးရလေသူလုံးမြောက်အတွက်ရုံးကန်နေသေးရလေအကောင်သားသေးရတန်တာဗျကဲငါတပည့်ခံပြီးအနောက်ပိုင်းအခုထိမင်းကိုယ်တိုင်တားကောင်ဘယ်နှကောင်ရပြီလဲ၃ကောင်ငါနဲ့စတွေ့တော့ဟာမိမကြီးဘယ်နှတောင်းရှိလဲ၃တောင်းဝင်းပလေးတကောင်ပြစ်လိုက်သေးရလေ၂တောင်းအဲ့နှစ်တောင်မင်းဘယ်တော့တုံမယ်စိတ်ကူလဲအရှိကြီးပဲပြောရလေကိုအစွမ်းစားနဲ့မနိုင်မှတုံးရမယ်ဆိုမင်းအယူတိန်နေလို့ရည်ရတယ်မင်းအသက်အန္တရာယ်နဲ့ရင်ဆိုင်တဲ့အခါမှာအတုံးပြလိုက်ပါပဲကိစ္စပြီးရောမလားနောက်တစ်ကြိမ်ထက်ကြောင်အုံးမတယ်လေတတော့ရှိသေးရလေကဲနောက်တစ်ကြိမ်ထက်ကြောင်ရောအဲ့ဒီကြီးနှစ်တောင်ကမင်းအသက်ကိုပြန်လို့ယူဖို့အတုံးပြမဲ့အစားတတောင်တတာမင်းဘဝကိုလိုအပ်လာဟင်အတုံးပြာအကောင်းဆုံးပေါ့အရှိပြောပုံကလည်းတဖက်ရန်သူအရှုံးပေးကိုကိုကိုတက်သေးဖို့ပြောနေရတာမင်းကြီးလေးကိုတက်ဖြတ်နေရမြင်လိုက်ကြတဲ့ဟာငါ့မှာအဲ့အတွေ့ပေါ်လာရတာတေမင်းလက်ကမှမလွတ်တော့တာတေးရရတယ်အေးမင်းလည်းတက်တဲ့ဖြတ်တဲ့အခါမှာတစ်ချက်တည်းနဲ့ပွဲသိမ့်လုံနိုင်အောင်ကြိုးစားဝိစွာလဲတက်တယ်ဝေကျွေးရပေးဆက်ရတယ်တစ်ချိန်မဟုတ်တစ်ချိန်တနည်းမဟုတ်တနည်းပေးကိုပေးရလိမ့်မယ်ဒီတော့ကိုကဝေကျွေးဝင်မခံနဲ့ကြားလာမင်းမှာအခုဝေကျွေးတင်သွားပြီမင်းပေးဆက်ရတော့မယ်ထားတော့မင်းကအဲ့လိုဖြစ်စေလို့ရည်ရွယ်ပြီးလုပ်တာမဟုတ်ဘူးမင်းရဲ့ညံ့ဖြစ်မှုကြောင့်မထင်မှတ်ပဲဖြစ်သွားရတာဒါကြောင့်မင်းရဲ့ကြည်နှတော့ကိုဝေကျွေးကြုံမှာအရေးပေါ်အားကိုရပြည့်ထားလိုက်ကဲစကမ်းပြန်မယ်လို့ပြောပြီးတော့သူတို့နှစ်ယောက်ထွက်လာကြလေရဲ့စိမ့်စိမ့်ဆူဆူတစ်ပင်ချင်းငယ်တို့ပေါရောက်နေရဲ့တောနဲ့တောင်ကျောတို့ကြားထူးထူးခြားခြားမှန်ပင်တို့ကြီးပေါရောက်နေရဲ့တောင်ကျောလေးမှာစင်စင်ပြပြဝါးတလေးတစ်ခုရှိလေရဲ့ထိုဝါးတလေးကတော့ထိုးမဲ့ပေတောင်ကျောလေးပေါ်ရှိရှက်ရှပပတပင်ထဲတော့ကျုံပေရမှာရှိနေရဲ့တဲပေါ်မှာဝါပလိုင်းတစ်လုံးအပြင်ငပြောကန်တတိတူဥရှိလေရဲ့ရှင်ငပောတကောင်ကအမဲ့လွယ်တတိတလုံးလက်လေးနှစ်ဖက်နဲ့ပွေ့ပိုက်ပြီးတော့စားတောင်နေရဲ့တဲတောင်ကြကြမှာတော့လူငယ်တယောက်ကွကွေးလေးအိတ်နေရဲ့ထိုတဲရှင်လူငယ်လေးနေထိုင်တဲ့မှန်ပေတောင်ကျောလေးကသူ့အတွက်တော့ငြိမ်းချမ်းတဲ့နေရာဖြစ်နိုင်ပေမဲ့ချောက်ချောက်တွေ့တွေ့ရှိလာတဲ့နေရာဖြစ်လေရဲ့မှန်ပင်လို့ဆိုတာလေတစ်ချောက်ပင်လို့ရှိကြတာပဲတောင်ကျောတပင်လောမြိုင်ရိုင်းချောက်ပင်တွေရှိလေထိုမှန်ပင်တောင်ကျောလေးပေါဝင်ချင်မှာတော့စိမ့်စိမ့်ဆူဆူတစ်ပင်ပန်းစုံရှိကြတယ်တဲအိတ်လေးရှိမှရက်ပြီးရောအော်ဟစ်လိုက်တယ်လူငယ်လေးကအဲ့နေရာနဲ့ဒူးလဲထားလိုက်တယ်သူ့စူးစိုက်ကြည့်နေစိမ့်ယူမြင်တာနဲ့အပေါ်သွားနေနှုတ်ခမ်းဖိကလိုက်ပြီမင်းကအတွက်ဘာမှမပါဘူးလားလို့မေးလိုက်တယ်စင်ရနားလည်ဟန်နဲ့တဲပေါ်ရှိငပြောခါရငပြောတိတော့နှမောင်းနဲ့စုပ်ယူဖြုတ်ပြဲလေလကားတတိတေဦးတိဖူလို့နဲ့ပြစ်ပဝေလကားပြုတ်မှုတော့လူငယ်လေးကလက်အစုံနဲ့ကာရင်ဖန်ရင်ဟိတ်ကောင်ရင်ဘလုံးနဲ့တော့ကွာလို့ပြောလိုက်ပြီမဲ့စင်ရနှမောင်းနဲ့ပွေပမျှောက်လိုက်ပြီထိုနေရာလေးကနေတောင်ကျောလေးအောက်ဆင်းသွားလေတော့တယ်လူငယ်လေးကရုံးကန်ရင်ပါသွားရှာတယ်တောင်ကျောလေးအောက်ရှိမြောင်ကျက်လေးရဲ့ရောက်သွားတော့စင်ရလူငယ်လေးကိုရှိအိုက်တခုရဲ့ပြစ်ချလိုက်တယ်။ပြီးရင်တော့သူ့ရဲ့နှမောင်းနဲ့ရှေးတို့ဆုပ်ယူပြီးလူငယ်လေးစီကိုဆုပ်ယူထားတဲ့ရေတွေနဲ့ပန်းပတ်လိုက်တယ်။လူငယ်လေးကစင်ရဲ့နှမောင်းကပန်းထွက်လာတဲ့ရေတွေကိုလက်နှစ်ဖက်နဲ့ကာဖဲရင်ရှေးအိုက်နဲ့တကူလုံးနှစ်ချလိုက်တယ်။ဒီရောမှာစင်ရဲ့ထိုရေအိုက်လေးကလှည့်ထွက်သွားတော့တယ်။လူငယ်လေးကရေအိုက်မှာစိမ့်နေပြီးကြီးညော်တို့ပုတ်သက်တန့်စင်ပြရနဲ့ထိုအိုက်လေးကနေတက်ခဲ့တယ်။ပြီးတော့ထိုမြောင်လေးကနေထွက်ခဲ့တော့တယ်။သူနားရောက်လာတဲ့စင်ရောဝှစ်တွားခန့်လိုက်ပြီးတော့လွှားကနေဥကင်ပေါ်တက်လိုက်တယ်။တော်တန်းလေးအတွင်းကြကြခြုံပုတ်ပိန်နာမှာကြော်ကွင်းထောက်ချောင်းမိနေတဲ့ဒရယ်ဖူကြီးတကောင်တွေ့လိုက်တာနဲ့စင်ရောရက်တက်ဝှစ်တွားစေပြီးစင်ပွားခုန်ဆင်းလိုက်ပြီးဒရယ်ဖူကြီးရှိအောင်ပြီးသွားလိုက်တယ်။ဒရယ်ဖူကြီးနားရောက်လို့မှသူ့အရင်လူတယောက်ဒရယ်ဖူကြီးနားရောက်လာပြီးထိုးလွသူ့လက်ထက်ရှိတရှုံနဲ့ဒရယ်ဖူကြီးရဲ့ရှိတ်လက်ပြုံထိုးလိုက်တယ်။ဟာ?ဟဲ့လူလူငယ်လေးခြေတလန်းနှောက်ကြပါရဲ့ထိုသူရဲ့ဓာချက်ကြောင့်ထရေဖိုကြီးကရှေ့ကိုငိုက်ကြပါရဲ့ထိုအချိန်မှာပဲလူငယ်ကထရေဖိုကြီးရဲ့လက်ကိုကိုဓာနဲ့ခုတ်ပိုင်ပြီးထိုလူကလူငယ်လေးရဲ့လှန့်ဟန်တာတန်းကြောင့်လက်အကြည့်မှာသူ့စီပြေးလာတဲ့လူငယ်လေးလူငယ်လေးနောက်ခက်လန်းလန်းကစင်ယူမြင်လိုက်တာနဲ့တချိုးရဲ့ပြေးလေတော့တယ်ကြော်ကွင်းထဲမှာမိမပြေးနိုင်ဖြစ်နေတဲ့ထရေဖိုကြီးရောဓာနဲ့ထိုးခုတ်ပြေးလွှားသွားတဲ့လူကခက်လန်းလန်းမှာသူ့လို့ရက်ကိုသစ်ပင်ချုပ်ပဲနောက်မှာချောင်းမြောင်နဲ့အဖော်ဖြစ်သူကိုတခင်လေးနဲ့တောဆောင်တဲ့စင်ကြီးကွာလို့ပြောပြီးသူ့နဲ့အတူပြေးလိုက်စီတော့တယ်ရှေးတောင်ကျော်လေးတစ်ခုပေါ်ရောက်သွားတော့အပြေးရက်လိုက်ပြီးတော့
เนี่ยเอาตาตึกไปทำไมเอามาเชฟจะรับไปทานชาอะไรเด้เชฟอยากพาลูกที่เกาหลีที่เราจะเนี่ยเราโกตาเกาตุยายกว่าบิตัวเดียวเท่จุดวันเนี่ยเอาลิลาบยาตัวเปลี่ยนดาวไหมให้กังก็ไม่ตายูกันตัวจริงหรอล่ะตัวเดียวเท่หมดบุตัวสิ่งนั้นมาเยี่ยนยามตัวอยู่ล่ะทวีตเกาไปลายาลูกพามาไปพิจารณาบ้างก็ตาเกาหนูเขาทัชชาลูยานายมาเลยเกทีนี้ตัวตาเกาหนูเขาทัชชาจะเอาสู้ ตัวนี้เอาทุนยาเลี้ยนนี่ถอดตัวเฉยมาแต่แค่รู้สึกเส้นอุ้งเลี้ยอัตชีนี่เตะทัวร์พอยู่แทนมีเส้นชี้เอาตัวเลยนี่บ่ที่เกาหลีเนี่ยเส้นยาเปียเลยพาไปเลยอันนั้นเบี้ยวจะมาเชียร์เชียร์เบี้ยวตลอดตัวเจ้าเนี่ยเส้นอยู่อะไรไม่เช่นนั้นมั้งลูด้าเส้นเสบ้าเส้นอากูเนี่ยเชียร์อยู่ไหนจีเนี่ยที่ได้ไม่เข้าก็แค่ลุ่มเชียร์ที่บ่ตัวเปียเลยงามไม่เตียวที่ตัวเอ็มมาเป็นเล่ย์เลยตัวเนี่ยเปียเลยพาเลยประตูเลย เตะชาติมาหรอไม่หุบเปล่ามาเลยหมอบูงาชินาเลยรวยเกินไปกว่าไม่มีอย่างเองไม่ตบอะไรไม่ส่งพิลล์หรอกทำไมงาเสียหรอพากุญย์แป้งบุ๋มก็มาทำยาเลยเนี่ยงาไม่ไปชินามาบูเนาะมาเปิดวันนะไม่งาตบไปเดียวเนี่ยหรอพิลล์ทายเอาไหมนั่นน่ะนะก้าเลยสาวมาจูซานเลยหรอมาพิลล์เจียวเส้นเท้ามันเส้นชาติเองเชียร์สกาวจานเลียเนี่ยพ่อป่วยหรอเชียร์อยู่จีบีหรออามลูอามยาพิลล์เลย เส้นอยู่ตุบลูนี่เนี่ยตุ๊ดยามเลยลูกเส้นซาหนีไรเด้เส้นไม่ใช่หรอเองลุงเอลี่โอมูเสียมาลูรอไปแม่เป็นดาวจอลิชิแต่พ่อใหญ่เดลีมาเส้นอุซิลุงเอลี่ยาปลาเล่นเล่นเลี้ยงในยาคานีนับผู้บอกเลยเด้เส้นซาหนีบ่อยอะไรไอ้เปล่าหนีบ่อยน้องไม่ใช่ตุยเชียนชีเต้เอาเด้ใช่ยายเป็นปงธรรมะจะไปพูดถึงเขาเล่นเลี้ยงในเด้ ลุงเอลี่ฮะเลี้ยงเนี่ยในทับอยู่ติดติดผู้ช่วยอยู่บีแต่เอากองห้องเว้นตัวเลยมีสานี่ยอมไหมงาชิยาสาวกว่าลูกพี่บีตุลาเทียติดติดผู้ช่วยช้าจุ่ยเลยจะไปพูดยาจะสาวเลี้ยงกันเองลุงเอลี่ช้าจุ่ยเลยสาวจะมีมิวสานี่เอาจีเองลุงเอลี่ซึ่งมันก็พี่นี่อยู่เลยจะไปพูดยาเลยปะกะจีมาเลยเทียอยู่ตุลาเนี่ยพ่อพ่อกันด้วยเองเราต้องเลี้ยงสวยเนาะไม่ได้รู้ว่าเปล่าตัวมาบ้า เทรย์พูดยันเลยก็กะเจ้าลูกเปล่าเกินนายอยู่ไกลด้วยจีบีน้าชีจะไปเชื่อใจว่าไกลด้วยจีไรเด้สติแต่งจูจอบเว้ยนิมยองเว้นแค่ยาละจ้าชาชีไรเด้แต่ยาละอันนี้เปล่าตัวเว้ยแกสาวกว่าสุเว้ยลุงเอลี่อะเจ้าเอากลับยันทวีอ่ะเจ้าชีต้องจอดสนาวตัวเว้ยอ่ะบอสยันสีเว้ยเส้นเส้นสุดโตโอเทลหุยไว้จีไรเว้ยหูเย่หลุดแต่งจูไรเด้ไอ้หลุดจะเชื่อไม่เอาให้ไรอะไรทูจอดอะไรเดียวเสวยส่งเส้นที่เขาอ่ะ เจ้าเองอยู่ลานนี้หรอเอ๋ตู้ยันน้ำมันพี่มาเสียบเอาไว้ตึ้งเองอยู่ป่าละเอ๋ทุกเป็นเองรู้น้ำมันเนี่ยแกมีหรอลุงเอลี่ยันแน่อยู่ไรไปหรอทบเป็นจริงติดใจจีวีที่เป็นพาลูกยามาเลยกว่าหรือสุวีลูกยี่ไรเด้แกไม่ตัวหนาวเสียงอยู่เปล่าไรไปหรอตู้เลยเดียเสียบเอาไว้ตึ้งเองรู้อ่ะไปอดีตดูพี่เอาท่านเองเสียงไรไปหัวบัวว่าวิวเอสิบไปตะกุมาเทพีหรอ นี่ว่าอีบ่าวจีบุ้ยพี่ต้องเปลี่ยวเขาเสียสละทาวไลท์ทอร์เลยทุเรศพูดยังไงอ่ะหนาวซีเทปีบ่ยังสั่งอาบากูสิชอบมวยเท้าเนี่ยพี่เลยตัวพี่เอ๋เส้นสายเลยเด้ที่โดดเดี่ยวด้วยลูดาเอ๋สุโลตัวเนี่ยชี้ตาเลยชี้เกลือลูเทน่าละกูรอชี้เนี่ยดูลูดาเดียวกูด้วยพี่ด้วยเนี่ยบ้าละตัวโดดเดี่ยวเนี่ยมีคนในทายาตุพี่เลยอ่ะตัวเองสั่งเขาเลยรู้ ตัวอัตชินสั่งเลยในทางหมดว่าแต่เพื่อสาธารณประโยชน์เลยเนี่ยน่าจะเอาหน้ามาไม่เปลี่ยวผู้ตัวเองสั่งเงินรูปแบบนี้ด่าทารุลามาตีตายก่อนเนี่ยพี่มันรู้ไปยังสั่งเงินรอเสวยส่งเสียงยาววิ่งเกย์เกย์ละเสียงเนี่ยเห็นก่อนเองแต่จีไม่จีได้ขันเสียงตัวทุนยาเลี้ยนเนี่ยพี่ทว่าเกย์ละเจ้าเลยจะพี่ทว่าละเจ้าเลยจะคู่บ่ก็ตัวเดียวเลยพี่อ๋อตัวเดียวอันเดียวไม่ใช่บุรุษตัวเลยพี่ใจเปลี่ยนเนี่ยแรงจีไรเด้ใจเปลี่ยนปีส่
ทุนยาเนี่ยจะอยู่ร้านทว่าเลยเห็นเขาจู่ๆทว่าไปว่าเลยพอตรงตัวเองจะเลยเข้าร้านมาชี้จงกิลีเลยเว้นตัวอะไรจ้ะมีสิ่งที่สงสัยจริงเลยอะยังเล่นไม่ทันมีคนตุยยาหรอกเออตัวยาเลยสอสอเลยอะจ้าเก่าเนี่ยเตจิเมจิทอดาเดจิตาคันเนี่ยเสียยาอากูรู้ตุกตัวเล่นชิมากาซีไปยันเนี่ยลูกตาเดียวตุยยาเนี่ยอ๋อพี่บีอะเชื่อใจในปากกูสักกูไล่ไปวุ่นวายเลยเดี๋ยวตัวทุลุดาวติดชาจิไล่เด้อ
得得过过了么尼呀？为端的深夜无根哦，偷多了少呢，不得别呢。真心叔叔，多端里的文端了，随从生意嘞，偷多脑来把玩嘞，偷米棍三家，六眼里面等你们嘞，都了六大吊把啦，偷这样偷多到哪，都吊台六大学六天哪啦，大家都偷多对进来嘞。所以生意啊，偷多都看不平的喽，都来比妈妈好不了多平，偷到这里也生来比啊，生意呢六大脱大嘞，多量流来大哩嘞。中多里也是从帮那边路查，两秒来当接。土生山西人，当朝流对来呀嘞，生意土当朝不嘛，难对来呀嘞。几三毛，对边女嘞，啊草边女流流话啦，娘娘边女嘞土边边，当朝的姑娘嘛，边自己也路，啊月爸爸生的时候这边那边是啊，他老妈土边嘛，小娃儿就多接的。对查起来着，土这边阿妈，这一年的路比较里面呀嘞。六月里啊，中多里啊，你脱开了嘞。这边今年路生的熟悉呢，多等里嘞啊，两秒里台烧开嘞。都有地段里啊，土漳州里少不里嘞。漳州里不嘛包邮呢，一边两秒啊，这边抽的毛，慢边里骗你吧啦。六月里啊，漳州西部等来没两下嘞，后边爷爷边抽到咋，新南路对来呀嘞，土南里台得来，漳州包邮到，准备阿妈带的老二对来的。在傍晚节嘛咯，新来你嘞。随从生意啊，在印尼是嘛，都对大王爷嘞。六月里啊，生意有几笔哦，不如十六爷们么的。他找生意路上么，阿该看几年来的。生意一路路看年的月上啊，龙王人得多嘞，你龙阿姐啊嘞，叔叔爷撇来嘞。六月里啊，都一对一种一对呀，一路生意表里多少年来呀咯，龙王太难了嘞。生女也一路一票母啊，得培养多，大概多么得谈没？随从生也万康等人二位哦，得修图批来，都面容里变多了嘞，都对呀了没？生也随便嘛，其他那个也八多么啦？起码的生气要为呢，批在你看呀么啦？这种苦都为的呢，看啥呀了没？生那批来生有起诉的咯，两苦两麻没一点来，俺二姐了高明，不如叫有起变来多少吧嘞？生意一旦大了，都哪里来的？做把的耶？土路也都哪么来的？那是靠这多多有缘，那天也接触了，米熬出来的。哎呀，随从生意也熬起来皮哦，会抓你啊你他皮，哪里脱大了嘞？哎呀嘛，土路啊都不来那边，明白啊啦嘞？大胆莫说，也是来来嘛为要来了，嘛好难么？路边嘛好啦。所以说啊，生意有机会啊，把心把心的都多表你啊，办事干嘞，生意呢是干表你啦。哦，俺六八百挂，他们大门里若没好不，大岗里一大没大不，对一大没少，一对一奶奶嘛，没那白没少啦。你莫等到俺爸没少了五挂，只拿来大岗里大没少把五呀，一对一奶奶没少了吧？他们等你弄少嘞，一对一奶奶没需要了，下面路没少呀喏，少的拉没米那边，没有没干少不呀啦。大家的里真没爱来呀！你把我看呀，我们杀得过啦？路上杀呀嘛我，我表皮皮哩，我大门都没好过，我一对挂，一对抓路要路呗，差不没，路里头得里山里头，对那些少太奶奶。你把我一对抓没杀得过我，真闹麻烦，怕对奶妈下不面，上面来看面水呢，就看季节要到呗。真闹嘞，得里山里才来嘛，你呀啦！都罗都看不平，特别没啥路拉么地方，真闹嘞都看不平。真闹俺爹表妹老来嘞，阿姑罗宝，真闹不干嘞，问干咩多哈？路偏些，对偏偏些，小路拉拉偏，怕路拉么地？哎呀，你大样偏还大呗？不如你大样偏还大嘞？对人生讲了哟，没呀，偏西部的你多大，吃得得哪嘞？都看不平，哎呀，你大他啥路看嘞？第二对人生讲了呀嘞？没有变明的大太阳不，吃炸了不，都看不比炸了不，哎呀，你大阳变还得路口了，你把我没有陪阿拉嘞，真我陪阿拉嘛嘞，地多人嘛你也炸呗，生意也对也生意啦，真我地多人嘛少多你啊，地路对那女来下啥了不，走那你阿妈，对边雨夸送你阿妈下边哦，一得大哩，好比没阿那你们啦，阿那你们说耶，生意嘞没有没水撇大尾不。没有没，现在一路你没路呀呢，爸妈没啥问你路呀，谁你比么啦？
เอ้ยเป้ไหมฮอบบี้กูเป้ฉันตีแน่ๆไหมพอลุล็อกกูเป้ยามาหรอถ้าเป็นซะซะเปล่าเป้ไหมซูเป้เสียหรอใช่ป่ะเลยทีนี้ย้อนกลับสู่เป้ลุเป้ยามาไหมกูว่าสาวย้อนงาเปลี่ยนสกายย้อนเมย์น่าทำไม่สวยเนาะเมย์ลุรายยาบีไหมแกเปลี่ยนมาแต่เปลี่ยนมาแบบยังตียาว่าใครน่ะย้อนลงมาละตากล้องตาสากันลงไม่เอาเนาะลงมาสามมาบุ จะนอนมาซาจิ้มไหมฉันตีด้วยชาบีอ่ะไม่สวยเนาะไม่รู้ไหนเนาะจะนอนข้างเจ้าข้างลุยอะไรเอ้ยอะไรอ่ะมีมาเล่าเช่นนั้นหรอไงแล้วไม่เล่าดอกที่ยอมไม่หุ่นพาข้างเสียรูปบ้ามเลยข้างไม่สวยอะไรอ่ะอดตัวที่พี่อาตามันเปล่าไม่อดตัวจีเว่เสียแต่เป็นลีน่ามาติดตีเสียที่ยอมไม่ตัวอยู่ซะไอ้ลูกเจ้าไรไม่ตัวอยู่ไม่ซ่ามาเลยข้าตัวอยู่เนาะข้าไปยามาบอกไม่ไปยามาบ้ามเลยอะไรอุปมาไปยาข้าใครนั่นมันเดียวไม่อดตัวจีเว่ ฉันตีอยู่จะนอนจีบอยู่ป้าสิป้าสิเนี่ยพาไปเปลี่ยนเนี่ยลูกสกายเปลี่ยนเลยหมอบุพลูพาตาสกายเลยเหรอเอ้ยงาสาวๆจะดูดูเปลี่ยนเนี่ยลูกสกายหมอบุพยาสกายเปลี่ยนละพยาเสียงเปลี่ยนกันสกายเลยไม่ยอมเปลี่ยนเปลี่ยนเนี่ยไม่งานนี่มาเว้ยจะได้น่าได้ละเลยไหมคุณรู้ไหมตุ้มยาเปลี่ยนเปลี่ยนได้เลยไหมเอ้ยข้าจะนอนยืดตีลูกพี่บ่เอ้ยเขาเดินมาไล่ดอกกว่าแกลามินซานี่ยอมไหมงาเปลี่ยนที่ไม่ซาแล้ว อาซาซาตโลเวทำไมจะตีเนสการ์ดเปลี่ยนเนี่ยซาไม่ตีเกี่ยวเอ้ยอะไรไม่มาซื้อไม่ใช่ตะปอเวก้าวเนี่ยไอ้ลูกเปลี่ยนเจ้าบอกจะถ่ายเนี่ยลาจิมาถ่ายตูเป้ว่าจะเก่งกับปุ๊บยาไรดอลุงเอลียกับยากระตีถ่ายช้าไรเดชิมาลีบะทาวิตวานเนี่ยเสียงอยู่จริงเลยไม่เอาเสียงอย่างอันเดียบีมาโมไม่ยังขนาดกูมาอันเนี้ยจะรีมาไม่ใช่อ่ะท้าบอกจะโนมาพาอันเนี้ยจะใช่ยังไง ที่ยอมมาลังเงียหูเอาไปยืดกงเลี้ยเอามายืดชูเขยดีอ่ะว่าเปล่าล่ะกูมากันเนี่ยจริงเหรอเนี่ยเจียวเปล่ามาบุไม่อติอยู่ไปซะเลยตามมาซาบุสุดหรอขนาดกูเรียมาเปลี่ยนมาอ่ะแต่สิเนี่ยเปล่าล่ะกว่าไม่ยอมอาตบอจ่าเลยไม่อติใจเนี่ยไม่อตามมาซาละกูจริงสานาเสียชีลูกเว้ยเสียยี่อะไรจุ้ยบังซาตุยเว้ยเสียยี่สุดอะไรไม่ยอมอาเตียวเสียยี่สุดอะไรไม่อยู่ในลุงเอลีเว้ย งาขอได้ละกูประมาณเลยโตดาวไหนมาติดตัวตีอันนั้นเองตัวชาในนี้จะนี่กองตีจ้าบาร์เลยกว่าที่โตดาวไหนมาเล็บเป็ดตัวหลานเนี่ยไปสุดหรอพาลูกมาส่งไปท้าบาร์เลยเชื่อสุดหรอฉันตีเนี่ยเป็นเนี่ยละปลุกไปแต่เลยที่มางานเนี่ยจ้าบีที่ตาวโจลี่เชื่อตาวยุ่งลามาเชื่อตาวโจมาติดทุกการเลยเชื่อลุงแกยังงานในเล่ากาไอ้ตาวมัวเนี่ย ติดลงใต้กาดสีเลนช่อจ้าละกาเมาลาตัวอาซากาจงสีลาใจเลยอาลงตีคงจ้าละแกสู้ลูกไปเปลี่ยวมาละเชี่ยที่เอาตีเอเซนเนี่ยมาปามตัวอู้ตุยจังมีโดเรมาชอบเพียเนียแกอาลิโอซาอาเนตุยลูกขอได้ละตุเนียอยู่เอาเลยมาเปลี่ยนได้อาเล่นเล่นไม่หยุดได้สุดหรองาเน่เป็นนี่หรอละแกอยู่ซาละอ๋อพี่เอเซนอยู่เลยซาจุเอที่กาวยังงงเงี้ยลี่อะงาเน่เนียงาเตตีคู่ถอยเองจะซาซาอ๋อเฮ ไม่เปล่าชาเนี่ยตาเป้าสิงลีบัวเลยอะงาติวคอลาจุ้ยมือแกอะงาจีเนียวตาเป้าใจชัวมาเนี่ยแกสินว่าตู้แต่มาเป็นนี่แกอะงาเอลูดุยทุกแกอะพาลูเลยยตีตู้แต่สัวลูเต้ตู้เรียกขนาดกูอยู่ไม่ยอมไหนเลยเนี่ยบ่ตึงจ้าลูเลยขอใจมิงลาไม่เชื่อเนี่ยลูเรียตั้งแต่ท่าใจไอ้ยี่กิซาชิมาลาใจไอ้ยี่กิซาชิมาลาใจไม่เชื่อมาแล้วลาเปลี่ยนเลยเลี้ยงเชื่อใช่ไหมเวลาเดจ้าละไอ้ยี่เชิงกาลา อ่ะเตะเบี้ยวสัวเลยเนี่ยเราเนี่ยไปสวยปูรู้แล้วไอ้เจนเดียงาตัวพ่อใจน้องดอกลูกเตะเบี้ยวเต็มยาเลยที่ยองาไอ้นี่ลูกเมียเราสุสุเนี่ยเนี่ยลูกแดนวิจัยอ่ะเมียเลยที่จังเอาสิกะลาใจเพื่อไม่ตัวเมย์ฉันเนี่ยไปตั้งตัวตาไอ้ตัวแต่ป่าอยู่อ่ะจะจี้เอาพาสวยนี่ร่างอายุสูงหลักกับไปทำไมจู่ลูกจะเอาเปล่าลาไปอ่ะจะจี้จี้ปียาสิพ่อใครเนี่ยมาขับไปอยู่ละฉันเตะยาวเพื่อนตัวเดล่ะ ฉันได้แบบปีเดียวละเจ้าจีสิยาพามาเลยมาลูเดียวลูเดียวเลยมาลูบุไอ้ลูกพี่พับลูกยัดเตียเต็งใจมาตัวเนี่ยเลยตู้แต่ดูเด่นตัวไทยนะตู้แต่ดูเด่นสุราเส้นยิ่งเข้าใจจากเขาในนี้มาแต่ยาไทยน่ารู้มาท้าเลยงานในนี้เนาะมินตีละตลาดมาบ้ามินตัดตีละมาเปียสินเนี่ยงานเดียวไรเต็มยานี้วิมินเขาชูตัวเลยไหมน้องมาเป็นสับเปล่าบ่แกน้าไปเอาเนาะฉันได้ยาทูเดนี่อะไรเนี่ยอดอลเล่นเล่นเนี่ยสิ
Man bin no ma, a di zong lu tiang a bin ama. Bin lo joka, dim liquid time yo, piazza yu patre sebi, lateshi jizzi leo. Now we we yellu, ni a putalin a yak kalide. Aina, jizzi o putama, dia chabi. Lenapago senta, la boa of lemmi, let out tape yario, a ta out tiga la bio, yellow so, may talide. Lungelia yate a pu mu jibio, an oni ore, palo ni abale. Saint Audens out, your dear Taylor Navio, the Debian winner. Saint Yania Tavio, down the Libo, Saint Dware. Pelota, Abio Varemati, two dents out, Abioani no lie. Lungalim Yalon Pilaitane, two mootinier, Luya Diago Dilayare. Min Bayale. A meanly? Payale. Paying any young, a yame, tap me and tap. Lungalile Pumati Bamati, Pepe Layare. Be your to do, Saint Saint Gilabio. Devo, I see me. Jadishia, Lancy Lide. An Osiabala. Dim Lu coming in the near ye deo. Swiss on Saya, Mo Yelie. Luya, Lungalia, a drinksego, Dibio. May Bama so him nine. Say at the mea deo, a moga pilopinia. A mea pisama. May Badule, Payale. Tia deina to do near Sheila. Tata Sheya, Nina Muyane. Lead them up your young wabi. Eh, ho de. Tabian min pia thing at drippy bebop. Lungalia, dubalu yawlabo, pupia like de. Ah, tazo minty manable, some pia like bebop. Gown, eh? She ya, lungalio, a ya nua, the me you ebby. Wa jagging more tongue and yam, so shall I de. Nabio kaya, a medi don't know, pute. Tamanetta ya di sabo, ubia peta like me. She ya di to ubia peta, don't know nela. A medi to rom ya shiali, yam ya peta bobia. Yamya tenale, ye deya, don't look be boomersau. Some other sazama, sagam yamnine. Mirung hung up your little long baby, may pray like that. Now by no mean pada, take the long you sorrow. Get dog pooing at dog home. She ya was the boo you be your day at Tadaraja. Do not like him, eh? Tilone drew her, two down jolly bonnie, Saint Labby. Now lay down so sing a jarro. Tell me the cool young lajare. Saint Zazo, dog old tip, yes, in here. ထိုးချောင်းလေးအတိုင်းဆက်လျှောက်ခဲ့တော့ကြောက်အိုင်လေးတစ်ခုအချောင်းမှာအရှိရဝစ်စစ်ဘူးရေးနှစ်ပြီးတော့ခတ်ယူလိုက်ပြီကျော့ခဏကင်တာဆိုပြီးကြောက်အိုင်လေးရရှိကိုလက်ခုပ်နှစ်ခုရှက်ပြီးခတ်ယူတောက်လိုက်တယ်ပြီးရင်နောက်စပိုးရေစုလဝါနဲ့တပြန့်ပြန့်ရလိုက်တယ်ကဲပြီးတော့မင်းလည်းတောက်ချင်တောက်လူငယ်လေးလည်းရှေးဦးတော့ဝါရီတောက်လိုက်ပြီးရောစပိုးရေစုညနာကိုပုတ်တက်လိုက်တယ်အဲ့နောက်သူတို့န
Lungan leya, dua way senja lagi deh. Tumya siya ma, terusun kau mian lagi ya, terusun dia jadu lupa bi. Takkan lelu jiu lagi dah cha, esai ya an aten doa bi. Ba, mana mian takkan le, hola. Takkan lelu tido jiu bi, lungan le adonan leu ya doa dia, jadi kebi ma, abdi lagi doa bi ya. Dia ubian ya cara, mau sabu bi, sedih ya, turunya ku biar mi cili eh. Ba ya de, doa zawi doa bi lah. Shadiyya khao nye bia re. Diga ne tu toa so yi ba la. Dozao yi su ra, padu u bia le. Diya sen yu bia ra, dozao na zi lu ko re. An o da zi pia toa le. Palu dozao na zi lu ko ra ro, jenye bian bia. Sen yi ya yate diya thang anna ma ve ne, ni buin tu gu yi ne mu yi ka kwe pia. Shadiyya si u ngā a yin yao ne niya. Di do to kwe ma, di sen ya ji so me lu te ne. She yate yi mao ne me me shiu la. She ye, tama ba la. Nya za me ngā e ya ma e, ngā wā jenghi mo ma me e me. Mau da bia, she yi be e ba, jano a yi a su tibin kwa so ma e da, ni bo ma tibia chao de su po miyo a khen lo e da. She yi a jano ta atta ji ye li, chane ni ba o, she di yao pa ma e da ro. Pa ma ma me e bu, a gu diya doa thai ne, ni u yen la ma len shao ne vi ka tha yu me, ji si liu ka tha ta po yu bi rai, ta ka di me. Biar mak ngau, senji wo, biar di dalam yang masih, tapi sebenarnya alam, ni dah bumi mak, cuma kan air dorabe. Pai, cuma kan air desa, jangan percaya demi ubeh. Sen aku biasa masih ye, mina le aku biasa no, cuma kan desa, sen kan cenderung, ayah dah bo, sedaya ayah malu lau, sedaya biasa bule, ngamio ayah lau biasa biasa de, minka kan nanti ceno,
Shadio, me qua. Do Shadi, dear tiny simar, the Kelia eighteen arrow, devo de a lady. Do me amy, she ya. A yama, a lu lamp yo be me. Do a wa take him, mamma, a lady. A tender she ya, the Kelina dobby. A pionage, she machine labio. Shadi, she a bad tea lady. Shadi, dear tain, dear time of yaman, tibi me. A lu tizinia, a tinpian baby. Do pion lady. Be ena, mamma, mamma, mamma. Men being down jolly uncle, saying, Dora. A tenzaro pianta lie. With Siburia, you walk at the net tabio. The tight head dog chalite. She dog beyond it. A yabama, a light day. Now the name in a wheelie wheelie chama. Swiss on saying yap, jam labio. Debama, a near. The Kelia Chiago. The mounted way I light all. Len no liar. A shay pay only valley. Pay it him away, abio. Pay it him a tato remedy. Say ya. Obio, cow yan ni se ma. Mio do yan shawo mahobo, a ya tabo, Nora. Hm? She did a ma bala bala. Pay a tena, say no pebble yawny abale. Me a lo a dog dent tane, town company nero, debo a sin lagero. She did a bioli, eh? Say ya do she pay any ome. Do my women yen, eh? She did a do pion pion itibio. I lo tatawari, pay and kinjabasi. Sixie again Jabasi, Lucy, you like beer. Tonya Liani, let her daughter, eh? Jizzy then lit Jalayaro, the Kingly Palu Lemati, Jalion Jim Shiobe, Tata, Say you Gibio, Yumpia Lipe, Debo Annie, Say Lare. Shade pay out Dawale, Say Zan is a man, do ya canago, Say ya Namawa, Lyo Shipper, leave on Yodin like Tata, Shin Taywai. Say ya the Kingly O, Namone Bui Babio. Men being down Joliani, sing it or eh? Say do, and the abil ram hold out, dear. Nay, does all like Dolly, eh? Say ya, men being down to upper, young little Kureshi, Zau ya in a pita like eh? Manasa saw pita. Is saying ya, child, tailor the child young gammy. She aliani pianta put juice are I. Say ya, be suit her, child. She rule no mounted so you be. Do but penny, eh? She aliani dummy up chilly, eh? Do a pickle tea in it. She money than ja, plenty light all. She bala, Paji Virginia, Tima Amyome, say you call. Min canagoma, Ganya and Yetivi, say to dancing me, Dosa Nadia, Mil do do what demio, Biancola valet me. She ya elupio in it, men been down jolly bog, Tatuali, eh? The Kinlia, she biotolo, she I name Mabe say me, do go boa chinoro. Put Danny light all, eh? To get all the Kinlia, immedan, immedan, she too let immedan be ya. Don't ye lay alama, ye too deta. A luchoile, sozi mapione, mena by ma, truly to damashi, ne lay lama, ne young piazai you, too deta, a gooma tumapi tuni abbey, a yale, sozo tie abbey. Do to go long ye anasumio, nui lie, the pibi lens and lie. Say ya the Kinlu gibio, or hippio, chi is on tau yaniani. We do like it. Ain't no cow yan cabby, do job all. No mount a yak cabiani, I doubt. Comes on a dia, milk do job or demio. Yan ali mailu. A shape goes about the dia like dog. Say a lunia, do job with a book, pionia, pimelu tapio. Say job all. That time like dore. Tinima disabi doare. I'll go ya jin that dawe to dia value. Nancy bees are pretty alone to the mare.